Grade 8ကမချစ်တဲ့မေချစ်တဲ့နဲ့ Grade 9မရှင်မိုးပိုင်နဲ့မပြည့်တိဖြူတို့ကကပြပေးသွားမှာဖြစ်ပါရဲ့ရှင်ပကံခက်ကိုကတော့မမိုးစပ်ဖြူမကျဲစင်တဲ့နဲ့မအစင်းရုံရှင်တို့ကကပြဖြောပြသွားမှာဖြစ်ပါတယ်ရှင်ပကံခေတ်အစပဲဖြစ်ပါတယ်ဝင်းတီရီထွေးနဲ့မမင်းမြတ်သူကျော်တို့ကဖြောပြသွားမှာဖြစ်ပါတယ်ရှင်။ရာစုတီကိုးကားခဲ့တဲ့ဧဝခေတ်ကပဲဖြစ်ပါတယ်။Mesese, mioswa, lese kala tito lojade, koba keguro, ma kepizo tue, ma zomia nusa, ma ita do joruba piba jiba. Yo po kapya do ilama piba kemya. Good job, Amy, such a suppose I will take from our day. Go now, kick down the line.
တွေနဲ့ချက်ချက်တက်တက်လက်ပတ်စွာစီပဲတဲဝဲလာခဲ့တဲ့ရတနာပုတ်ခဲကိုတော့မတော်စုကေတွဲမဆုလာရတနာတဲ့မဆုလာရတနာနေတော့ပဲဒီကတယောက်ဖို့ကောက်ပြောနေတာပဲဖြစ်ပါလေခင်ဗျာ ရတနာဘုံခေတ်ကလည်းဖြစ်ပါလို့ရှင်နောက်ဆုံးခဲကိုတော့မချမ်းမဲတဲ့ကောင်နဲ့မဂျူတန်စတို့ကတယောက်ဖို့ကောက်ပြောနေတာပဲဖြစ်ပါလေခင်ဗျာ ဆင်းဆက်ရအောင်ယခုမြေမောက်ခေတ်ကပဲဖြစ်ပါလို့ရှင်